Okay အားလုံးပဲမင်္ဂလာပါကျွန်တော်တို့ Think Smart Channel နေပြန်ပြီးကြိုဆိုလိုက်ပါတယ်ဒီနေ့တော့ကျွန်တော်တို့အလုပ်လျှောက်တဲ့အခါမှာပေါ့လေဒီ freelance အလုပ်တွေလျှောက်တဲ့အခါပေါ့နော်နောက်ပြီးကိုကwebsite ရေးတဲ့သူပဲဖြစ်ဖြစ်ဘာသာပြန်တဲ့သူပဲဖြစ်ဖြစ်ဒါမှမဟုတ်ကိုကကျောင်းသားဟိုမှာဒီလို internship လုပ်ရှာနေတဲ့သူပဲဖြစ်ဖြစ်ပေါ့နော်ဒီမရှိမဖြစ်ရှိရမယ့် LinkedIn account လေးကိုဘယ်လိုဖွင့်မလဲဆိုတော့ကျွန်တော်မိတ်ဆက်ပေးခြင်းတယ်ဆိုတော့အရင်ဆုံးကကျွန်တော်တို့ဒီ linkedin.com ဆိုတဲ့ဟာလေးကိုကျွန်တော်တို့သွားရမယ်ပေါ့နော်အဲ့ဒီကိုသွားလိုက်တယ်ဆိုရင်ကျွန်တော်တို့ကအရင်ဆုံးမလုပ်ရမလဲဆိုတော့ကိုယ့်ရဲ့Gmail နဲ့ account ဖွင့်ပေါ့နော်ကျွန်တော်ကတော့ account ဖွင့်ထားပြီးပြီဆိုတော့ account ဖွင့်တဲ့အဆင့်ကိုတော့မပြတော့ဘူးဘာလို့လဲဆိုတော့ကိုယ့် Gmail လေးနဲ့ကိုချိတ်ဆက်ပြီးဖွင့်လိုက်လို့ရတယ်ပြီးတော့ရင်တော့ကျွန်တော်ဘာလုပ်ရမလဲဆိုရင်နောက်တစ်ဆင့်ကကျတော့ဒီကိုယ့်ရဲ့ job title ကိုထည့်ပေါ့နော်ကိုကဘာလုပ်နေလဲလက်ရှိဆိုတော့ကျွန်တော်တို့ကတကယ်လို့ဒီမှာတော့ကျွန်တော် translator အလုပ်လျှောက်တဲ့ဟာကိုကျွန်တော်ပြမှာပေါ့နော်ဆိုတော့ကိုကtranslation လုပ်တယ်ပေါ့ဗျာsorry translator เนาะထားပါ freelance translator ပေါ့ကွာပြီးရင်ကိုကဒါဘယ်လိုမျိုးလုပ်လို့လဲပေါ့နော် part time လုပ်တယ်ဆိုလဲဒါ part time ဒါ freelance လုပ်တယ်ဆိုလဲ freelance ပေါ့နော် freelance လုပ်မယ်ပြီးရင်ကျွန်တော်တို့ continue နှိပ်လိုက်မယ်ဒီလိုနှိပ်လိုက်ပြီဆိုရင်တော့နောက်တစ်ဆင့်အနေနဲ့ကိုယ်ဘယ်မှာနေလဲဆိုတော့မေးမယ်ပေါ့နော်ဒါတော့ကိုယ်လိပ်စာကိုထည့်လို့ရတယ်မြန်မာလည်းရွေးလို့ရတဲ့ပြဿနာမရှိဘူးပြီးရင်ကျွန်တော် next ထပ်နေမယ်ဒီလိုနှိပ်လိုက်ရင်ကျွန်တော်တို့ကဘလို့အလုပ်တွေရှာနေရလဲသူကမေးတယ်ပေါ့နော်မေးရဆိုတော့ကျွန်တော်တို့ကတော့ဒီမှာtranslation အလုပ်ကိုရှာတာဖြစ်တဲ့တော့ကျွန်တော်တို့က freelance translator ဖြစ်ချင်တယ်ပြီးရင် translation အလုပ်တွေကျွန်တော်တို့လိုချင်တယ်ပေါ့လေtranslation နဲ့ပတ်သက်တဲ့ keyword တွေအကုန်လုံးထည့်ပေးလိုက်ပေါ့နော်ကျွန်တော်တို့English translator ပေါ့နော် translation specialist sorry translation specialist ပါပြီးသားကျွန်တော်တို့အခြားဒီမှာရှိရဲ့ဟာတွေအကုန်ရွေးလိုက်ပေါ့နော် freelance ရွေးပြီးသားတော့ကျွန်တော် location ကကျွန်တော်တို့ကရတယ်တကဘာလုံးဘယ်နေရာမှာရကျွန်တော်တို့လုပ်မှာလေလုပ်မှာဆိုတော့ worldwide ပဲကျွန်တော်ထားလိုက်မယ်ပြီး open to remote work ကျွန်တော်ထားလိုက်ပါတော့ဒါကျွန်တော်ပြန်ရိုက်ကြည့်ဆိုပါတော့ရတယ်ကျွန်တော်ဒီမှာတော့ကျွန်တော်မြန်မာလို့ပဲထားလိုက်မယ်နော်ဆိုမြန်မာဟာကျွန်တော်တော်တော်ထည့်ထားလိုက်မယ်မြန်မာပြီးရင်စင်ကာပူကလည်းကျွန်တော်တို့အလုပ်တွေခေါ်တာရှိတယ်ပြီးရင်တော့ဒီ United States ကလည်းဘာသာပြန်တဲ့အလုပ်တွေခေါ်တယ်ပေါ့နော်ပြီးရင်ကျွန်တော်တို့ထိုင်းကလည်းခေါ်တာရှိတယ်စားပြီးကျွန်တော်ရွေးပြီး next ကိုသွားလိုက်မယ်ဆိုတော့ဆိုဒီမှာကျွန်တော်တို့ဒီအလုပ်တွေရှိရတယ်တော့ notification ပို့လိုက်မယ်တဲ့နော် okay ဒါဆိုကျွန်တော် next နှိပ်လိုက်မယ် okay ဒါကတော့သူကဖုန်းနဲ့လည်းကြည့်လို့သုံးလို့ရတယ်ပေါ့နော်ဒီ linking ဆိုတဲ့ app ကိုအဲ့တော့ဖုန်း app လေးလည်း down ထားပါdown ထားပြီးနော် link login ဝင်ထားပါနော်ဆိုတော့ဒီနေရာလေးကိုရောက်လာပြီဆိုရင်ကျွန်တော်တို့အရင်ဆုံးအလုပ်တွေတော့မရှာခင်ကိုယ့်ရဲ့ profile ကိုကောင်းကောင်းပြန်ဆောက်အောင်ပေါ့နော်ဆိုတော့ကိုယ့်ရဲ့ profile ကိုပြန်ပြီးတော့ကျွန်တော်တို့ဒီမှာ profile ကျွန်တော်တို့သွားလုပ်ရမယ်ဆိုတော့ကျွန်တော်တို့ကိုယ့် profile ကိုတစ်ချက်သွားရမယ်ပေါ့နော် profile ကိုသွားလိုက်မယ်အားလိုက်ပြီးအရင်ဆုံးတော့မှကျွန်တော်တို့ဘာလုပ်လဲဆိုကျွန်တော်တို့မှာဓာတ်ပုံတင်ထားတာမရှိဘူးပေါ့နော်မရှိတော့ကျွန်တော်တို့ဓာတ်ပုံကျွန်တော်တင်မှုလိုတယ်ဆိုတော့ဓာတ်ပုံကိုတင်တဲ့ခါကျရင်ကျွန်တော်တို့အနေနဲ့ကောင်းကောင်းလေးတော့ဓာတ်ပုံကိုပြင်ထားစေချင်တယ်ပေါ့နော်ဆိုတော့တွေ့ကြရပုံသုံးတာအဆင်မပြေဘူးကျွန်တော်ဓာတ်ပုံကောင်းကောင်းလေးဒီလိုမျိုးလေး professional ဆန်တဲ့ဓာတ်ပုံလေးကိုကျွန်တော်သုံးစေချင်တယ်ပြီးရင်ဒီကောင်းကောင်းမြင်ရတဲ့ပုံပေါ့နော် professional ဆန်တဲ့ပုံကိုကျွန်တော်သုံးစေချင်တယ်ပြီးတော့ဒီနောက်ကဟာလေးကကျွန်တော်တို့ကcover photo လေးထည့်ရမှာပေါ့နော်အဲ့တော့ကျွန်တော်ကတော့အကြံပြုတာတော့ဒီ Google မှာပဲကျွန်တော်တို့ကဒီတော့ cover ဆိုပြီးတော့ပုံလေးတွေရှိရပေါ့နော်အဲ့ပုံလေးတွေပဲကျွန်တော်တို့ကရှိတဲ့ပုံလေးပဲယူသုံးလို့ရတယ်ကျွန်တော်တို့ translator လုပ်တယ်ဆိုရင်ထားပါတော့ကျွန်တော်ဒီလိုမျိုးဟာလေးပေါ့နော်အဲ့ဒါလေးကျွန်တော်တို့က down ပြီးတော့ပြန်တင်လို့ရတယ်okay data လေးကတော့ပို့ဆင်ပြေတယ်ပေါ့နော်ကောင်းတာတော့ကိုယ့်ဘာသာကိုပုံ design လေးလုပ်နိုင်တော့ပိုကောင်းတာပေါ့လေဒါပေမဲ့ရရင်ကျွန်တော်ဒီမှာရှိရလေးတစ်ခုပဲကျွန်တော်ရင်သုံးလိုက်မှာပေါ့နော်အဲဆိုဒီပုံလေးကိုကျွန်တော်တို့ cover လေးကျွန်တော်ထားလိုက်မယ်cover လေးထားလိုက်ပြီးရင်ကျွန်တော်ခုန linking ကိုပြန်သွားမယ်ဒီမှာကျွန်တော်တို့ cover photo လေးလည်းကျွန်တော်တင်အောင်နော်cover လေးလည်းကျွန်တော်တင်ပြီးသွားပြီဆိုရင်တော့ဒါကို profile လေးကကြည့်ရရှိရလေးတော့ရှိသွားပြီပေါ့နော်ဆိုတော့ဒီလိုမျိုးလေးလည်းရှိမှလည်းသူတို့ကအလုပ်ခေါ်နေတာပေါ့
ဆိုတော့အဲ့တော့ကျွန်တော်တို့ကဘာလုပ်မလဲဆိုရင်အောက်ကိုဆင်းလိုက်ရင်ဒီမှာ experience ပေါ့ကျွန်တော်တို့မှာအတွေ့အကြုံဘယ်လောက်ရှိလဲအဲ့ဒါကိုကျွန်တော်ထည့်ဖို့လိုတယ်ဆိုတော့အဲ့ဒါလေးကိုကျွန်တော်အရင်ဆုံးထည့်ပြရမှာပေါ့နော်ဆိုတော့ဒီမှာကျွန်တော်တို့ freelance translator လုပ်တယ်ဒါပေမဲ့တစ်ခါလေကြာရင်ကို freelance translator မဟုတ်ဘဲနဲ့အခြား company တစ်ခုမှလုပ်တာလဲ translation လုပ်တာလဲဖြစ်နိုင်တယ်ပေါ့နော်အဲ့လိုရှိရဆိုရင်လည်းအဲ့လို company နာမည်ကိုပြန်ရွှေ့လို့ရတယ်ဥပမာထားပါတော့ကိုကဥပမာ for example ပေါ့လေကို UNICEF အတွက်ဘာသာပြန်မှုရပဲထားပါအဲ့ဆက်တဲ့ဘာသာပြန်မှုရဆိုရင်ကျွန်တော်တို့မှာ UNICEF ကိုကျွန်တော်တို့ကရွှေ့လိုက်လို့ရတယ်ပေါ့နော် for example အဲ့လိုမျိုးရွေးလို့ရတယ်ပြီးတော့ဘယ်ကနေဘယ် date ကစပြီးဘယ် date မှာဆုံးလဲပေါ့လေဥပမာကိုစတဲ့ဆုံးတဲ့ date ကိုကျွန်တော်ပြန်ပြီးရွေးပြရအောင်နော်ခုနှစ်ကိုကျွန်တော်ပြန်ရွေးလိုက်မယ်ဒီအလုပ်ကိုစလုပ်တဲ့အလုပ်ပေါ့နော်ပြီးတော့ဒီအလုပ်ကအခုထိလုပ်နေသေးတယ်ဆိုတော့ကျွန်တော်တို့ end date ကထည့်ကြမလို့ဘူးဒါလေးကိုမှန်ချစ်ထားလိုက်ပေါ့နော်ပြီး description မှာတော့ကိုကဘယ်လောက်ဘာသာပြန်မှုလဲပေါ့လေဥပမာထားပါတော့ကျွန်တော်စာလုံးရေး2သိန်း words ဟောပါဘောနော်ဒါကတော့ကိုအင်္ဂလိပ်စာကောင်းရင်ကောင်းလို့ရေးလို့ရတယ်ပေါ့နော် translate that words from ကျွန်တော်တို့ English to Burmese ပေါ့လေကျွန်တော်တို့ English မြန်မာပြန်မှာပေါ့နော်ကိုပြန်မှုတဲ့ကိုရေးလို့ရတယ်freelance translator scale ကတော့ကို scale ကိုထည့်လို့ရတယ်ပေါ့နော်ဒီမှာတော့ကျွန်တော်တို့ဒီမှာတော့ကိုယ့်ရဲ့ scale ချက်ပြင်ကြည့်အောင်ပေါ့နော်ဒီမှာကျွန်တော် translation ရှိတယ်ပြီးရင်ကျွန်တော်တို့အခြား translation မှာကျွန်တော်တို့အမျိုးမျိုးရှိတာ哦legal ကိုပြန်လာလားဒါမှမဟုတ်ကျွန်တော်တို့ကဘယ်လိုမျိုးဟာကိုပြန်လာလဲပေါ့နော်အဲ့ပုံမူတည်ပြီးတော့ကိုပြန်တဲ့ဟာကိုချက်ပြင်ကြည့်လို့ရတယ်ကျွန်တော်ဥမာ technical တွေပြန်လာလားပေါ့ finance နဲ့ပတ်သက်တာပြန်လာလားပေါ့အဲ့အမျိုးကျွန်တော်ရွေးလို့ရပြီးရင်တကယ်လို့ link တွေပါတွေရှိတယ်ပေါ့နော်ကိုဘာသာပြန်တဲ့ဟာတွေကဥမာ website တစ်ခုမှာတင်ထားရပဲဆိုပါဆိုကျွန်တော်တို့က link ထည့်လို့ရတယ်ဗျဆိုတော့အဲ့ကိုဘာသာပြန်တဲ့ဟာရဲ့ link ကိုတစ်ချက်ထည့်ပြီးတယ်ပေါ့နော် for example ကိုကဒါဟိုပါဒီဟာကိုဘာသာပြန်ထားရဲဆိုပါဆိုအဲ့ဆိုဒါကိုကျွန်တော်တို့ကဒီမှာထည့်ပေးလိုက်ပြီရတယ်ဒီ add နေလိုက်ပါနော်ကဲ video ဘာသာပြန်ပေးထားရဲဆိုလဲ YouTube video ကိုထည့်ပေးတင်တယ်ပြီးရင် description ကျွန်တော်ရေးလို့ရတယ်ပေါ့နော်အဲ့ဆိုကျွန်တော်ဒီမှာ apply နေထားတယ်ဒါဆိုရင်ကျွန်တော်တို့profile ကတော့ကျွန်တော်တို့ဒါရတော့ပြီပေါ့နော်ရတော့ပြီဆိုရင်နောက်ထပ်အဆင့်တစ်ခုကကျွန်တော်တို့ဘာလုပ်မလဲဆိုတော့ကျွန်တော်တို့ကစပြီးတော့အလုပ်တွေကျွန်တော်တို့လိုက်ရှော့ဆိုတော့ဒီမှာsorry industry ဆိုတော့ကြံသေးရပါတော့ industry ကတော့ကိုယ်ဘယ်ဟာအတွက်လုပ်တဲ့ဟာလဲပေါ့လေအဲ့တော့ဥမာထားပါတော့ကိုက NGO အတွက်ပြန်လာဆိုတော့ NGO ပေါ့နော်ဟုတ်ပြီ non profit အတွက်ကိုလည်းပြန်လာဆိုတော့ non profit ဆိုပြီးကိုအလုပ်လုပ်ပေးတဲ့ organization ကိုထည့်ပြီးပေါ့နော်ထည့်ပြီးတော့ save လိုက်ဆိုတော့ဒါက sample တစ်ခုပဲကျွန်တော်လုပ်ပြတာကို့မှာ experience ပေါ့နော်အလုပ်တွေ့ကြုံအများကြီးရှိရဆိုရင်အများကြီးကိုဒီမှာအပေါင်းလေးကိုနှိပ်ပြီးအကုန်လုံးကိုကျွန်တော်တို့ဖြည့်သွားလို့ရတယ်ဆိုတော့လောလောဆယ်ကျွန်တော်အဲ့ဒါခဏဖယ်ထားလိုက်မယ်ဆက်မပြောတော့ဘူးပေါ့နော်အဲ့ဒါကိုပြောရင်ရမ်းကြောက်သွားလိမ့်မယ်ဆိုတော့အဲ့ဒါမပြောတော့ဘဲနဲ့ကျွန်တော်ဒီဘက်profile ကိုကျွန်တော်ပြန်လာလိုက်မယ်ပေါ့နော်ဆိုတော့ဒါဆိုရင်ကျွန်တော်တို့ကcover လည်းကျွန်တော်တို့ပြီးသွားပြီ profile လည်းကျွန်တော်တို့တေချာလေးကျွန်တော်လုပ်ပြီးသွားပြီပေါ့နော်လုပ်ပြီးသွားဆိုတော့နောက်ထပ်အဆင့်တစ်ခုကိုကျွန်တော်တို့ဆက်ပြီးတော့သွားကြမယ်ဗျဆိုတော့အဲ့ဒါတွေလည်းထည့်ပြီးသားဆိုတော့ကျွန်တော်တို့နောက်ထပ်ကဘာလုပ်တော့မလဲဆိုတော့အလုပ်စပြီးကျွန်တော်တို့ရှာမှာပေါ့နော်ဒါပေမဲ့အလုပ်မရှာခင်မှာကျွန်တော်တို့ဘာကြီးထပ်အောင်လဲဆိုရင်ကျွန်တော်တို့ရဲ့ education ပေါ့လေကျွန်တော်တို့ပညာရေးချင်းဘယ်လောက်ရှိလဲပေါ့အဲ့ဒါကိုကျွန်တော်ထည့်သေးခြင်းနဲ့ပြီးသွားရင်ကျွန်တော်တို့ဒီeducation ပြီးသွားရင်ကျွန်တော်တို့ရဲ့ဒီဟောပါနော်summary ရေးတာပေါ့ကိုအကြောင်းကိုမိတ်ဆက်တဲ့ဟာလေးရေးတာလည်းကျွန်တော်ရေးသေးခြင်းနဲ့ဒီလို summary ပဲမရေးတဲ့ဥဆိုရင်တော့ education ထည့်ပေါ့နော်ကိုကဘယ်အကြောင်းနေတက်ခဲ့ရလဲကိုအောင်တဲ့ပညာရေးရှင်ကျွန်တော်ပြောလို့ရတယ်ပြီးကျွန်တော်တို့တက်ထားတဲ့ diploma တွေပါထည့်လို့ရပါတော့ for example ဒီမှာကျွန်တော်တို့ကရန်ကုန် University ရအောင်လည်းပဲထားပါတော့ for example ကျွန်တော်ရန်ကုန် University အောင်တဲ့ bachelor ကိုကျွန်တော်ထည့်လို့ရတယ်အောင်တာ BA လားဘာညာလားအဲ့ထည့်မယ်ပြီးကျွန်တော်မှတ်ထားပါတော့ English နဲ့အောင်တယ် English ပေါ့နော် English ဆိုရင်ကျွန်တော် English literature ဆိုရှိရပါတော့ပြီးရင်ကျွန်တော်ဘယ်တော့စတက်တာလဲပေါ့ဒါလည်းတော့ကျွန်တော်တို့ထုံးစံတိုင်းတိတ်မခတ်ပါဘူးဒီမေးခွန်းတွေကလေဆိုတော့အဲ့ဒါတွေကျွန်တော်တို့ CV form တွေမှာထည့်နေကြဟာပဲပေါ့နော်အဲ့ဒါကျွန်တော်ပြန်ထည့်ရမယ်ဒီကဒီမှာဆိုလဲဘယ်လာတက်တာလဲပေါ့လေဘယ်လာမှာပြီးရလဲပေါ့နော်ဘယ်လာမှာစပြီးဘယ်လာမှာပြီးသွားလဲအဲ့ဒါကျွန်တော်ထုံးစံတိုင်းထည့်ပြရအောင်နော်ပြီးတော့ကျွန်တော်တို့ဒီ education ကိုကျွန်တော်တို့ save လိုက်မယ်ဘာလို့ဒါကိုထည့်ခိုင်းတာလဲဆိုတော့ကျွန်တော်တို့အလုပ်အပ်မဲ့သူကဒီလူကပညာရေးချင်းရောတင်းတာရှိရလားပေါ့တကယ်လို့ကိုကကျောင်းနေပါလေအကယ်ဟိုလိုမျိုးမတက်ဘူးဆိုရင်ကိုကဘာလုပ်လို့ရလဲဆိုတော့ကိုကအောက်မှာကိုယ့်ရဲ့ဒီဟိုပါဘောနော် certificate တွေပါပြလို့ရတယ်အဲ့ဒါကြောင့်ကျွန်တော်တို့ကဒီ add profile section ဆိုတဲ့ဟာလေးကိုကျွန်တော်တို့ချက်နှိပ်လိုက်ပါ
နှိပ်ပြီးသွားရင်ကိုကဘာထည့်လို့ရလဲဆိုတော့ကိုယ့်ရဲ့ education မဟုတ်ပဲねပေါ့နော်ကိုကဘာထည့်လို့ရလဲဆိုရင်ဒီကျွန်တော်တို့အလုပ်လုပ်ခဲ့တဲ့project တွေကျွန်တော်တို့ထည့်လို့ရတယ်ပြီးတော့နောက်တစ်ခုကကျွန်တော်တို့ဒီမှာကျွန်တော်တို့မှာရထားတဲ့ certification တွေကျွန်တော်ထည့်လို့ရတယ်ဆိုတော့အဲ့ certificate တွေထည့်တာကိုကျွန်တော် suggest လုပ်တယ်ဘာလို့လဲဆိုတော့လူတိုင်းကတော့ကျောင်းကတော့ပညာရေးအရန်ကောင်းချင်မှကောင်းမယ်ဒါ certificate ရထားတာရှိနိုင်တယ်အဲ့ကကြရင်ကျွန်တော်တို့ဘယ်မှာတက်ခဲ့ရလဲပေါ့နော်ဥပမာထားပါတော့ကျွန်တော်ကဲကို developer ဆိုလဲ developer ဆိုဒီသင်တန်းကိုဘယ်မှာတက်ခဲ့လဲပေါ့နော်ဥပမာ translation ဆိုလဲထားပါတော့ဥပမာကျွန်တော်တို့ပေါ့နော် business English ကိုကျွန်တော်အကြောင်းတက်ခဲ့တယ်ပေါ့ဗျာ business English ကိုကျွန်တော်တက်ထားရဆိုလဲဒီမှာကျွန်တော် business English ကျွန်တော်ရထားပြီပေါ့လေဘယ် organization ကပေးရလဲပေါ့ကျွန်တော်မှာထားပါတော့ Wall Street မှာကျွန်တော်တက်ခဲ့တယ်ပဲဆိုပါတော့ဗောနော်အဲဆိုရင်တော့ Wall Street English ကိုပြရတယ်ဆိုတော့ကျွန်တော် Wall Street English မှာကျွန်တော်တက်ခဲ့တဲ့ Wall Street English မြန်မာကိုကျွန်တော်ရွေးလို့ရတယ်ဘယ်လအစလဲဘယ်လအဆုံးလဲဗောနော်အဲ့ဒါကျွန်တော်ထည့်လို့ရတယ်ဘယ်လမှာစပြီးရတာလဲဗောနော်ဒီလထည့်လို့ရတယ်ပြီးနှစ်ထည့်ဗောနော်ဘယ်အချိန်မှာကျွန်တော်ရတယ်အဲ့ဒါထည့်ပြီးသွားရင်ဒီလို link တွေပါရှင်းဆို link တွေပါထည့်ပြီးလို့ရတယ်မရှိဘူးဆိုလည်းကျွန်တော်ဒါလေးကိုတစ်ချက် save နေလိုက်ဗောနော် okay ဒါဆိုရင်ကျွန်တော်တို့ကခုနပြောတဲ့ပညာရေးမှာကိုအားနည်းနေတယ်ဆိုရင်ဒီ license တွေ certification တွေများများလိုက်တက်ထားရဆိုလဲဒါအလုပ်ရဖို့အတွက်ကိုယ်အတွက်ပူပြီးတော့chance ကောင်းတယ်ပေါ့နော်ပြီးတော့နောက်တစ်ခါတော့ကျွန်တော်တို့ဘယ်မှာရှိရလဲဆိုတဲ့ဟာကိုကျွန်တော်တို့ထည့်ရမယ်အဲ့ဒါ location ပေါ့လေ location ကတော့ကိုနေတဲ့နေရာပေါ့နော်လက်ရှိကတော့ကိုကရန်ကုန်မှာနေရဆိုတော့ရန်ကုန်ပေါ့လေဒါတော့ကိုနေတဲ့country ပေါ့နော် sorry ရန်ကုန်မဟုတ်မြန်မာလို့ပါလို့ကျွန်တော်ရွေးပြရအောင်နော်အဲ့ဒါကျွန်တော် city ပြီးမှ city လာမယ် city ကိုကျွန်တော်ထည့်ပေးမယ် okay ဒါဆိုတော့ကျွန်တော်မြန်မာနဲ့ city နဲ့ထည့်ပြီး save ထားလိုက်လို့ရပြီနော် okay ဒီလောက်ဆိုတော့ကျွန်တော်တော်တော်လေးပြည့်စုံနေပြီဆိုတော့ကျွန်တော်ဒါဖြည့်တာဆက်မပြောတော့ဘဲနဲ့အလုပ်လျှောက်တဲ့နည်းလမ်းကိုကျွန်တော်ပြပြပေးမယ်ဆိုတော့ job ဆိုတော့သွားလိုက်ရင်ဒီမှာကျွန်တော်တို့ကရိုက်ရှာလို့ရတယ်ကျွန်တော်ဘာရှာမလဲဆိုတော့ Burmese translation လို့ကျွန်တော်ရှာလိုက်မယ်ပြီးရင်ကျွန်တော်တို့ကမနိုင်ပြောရရင်တကဘာလုံးကရှိတဲ့ဟာကိုအလုပ်ဘယ်လုပ်မဆိုကျွန်တော်တို့လိုချင်တာအောင်ဆိုတော့ဒီဘာသာပြန်တဲ့လောက်ကကြောင့်အင်္ဂလိပ်လို့ရအဲ့လိုမျိုးကျွန်တော်ရိုက်ထည့်လိုက်မယ်ဒါဆိုရင်အလုပ်တွေကအများကြီးပဲကျွန်တော်တို့ကြာလာတယ်တော်တော်စဒီအလုပ်ပေါင်း30ကျော်လောက်ရှိတယ်ပေါ့နော်ဆိုတော့အဲ့ဒီထဲမှာကျွန်တော်တို့ကထပ်ပြီးတော့အလုပ်မျိုးစားကိုကျွန်တော်ရွေးလို့ရရမှာနော်full time လား part time လား contract လားဆိုတော့ကိုကဒီ part time ပဲကြည့်နေဆို part time လို့ထပ်ရှာလို့ရတယ်ပြီးတော့ရင်ကျွန်တော်တို့ကဒီတချို့ဘာသာပြန်တဲ့အလုပ်တွေကြောင့် online အလုပ်လုပ်ရမယ်တချို့ဘာသာပြန်တဲ့အလုပ်တွေကြောင့်ရုံးမှာသွားလုပ်ရတယ်ပေါ့နော်ဆို remote လို့ကျွန်တော်ထားပြီးမှရိုက်ရှာလိုက်မယ် okay ဒါဆိုရင်ဒီမှာကျွန်တော်တို့ကဒီရှောက်လို့ရတဲ့အလုပ်တွေကျွန်တော်ကြာလာတယ်ပေါ့နော်ဒီမှာဆိုကျွန်တော်အလုပ်တွေကတော့အများကြီးပဲဒီ synergy translation ခေါ်နေတယ်ဒီမှာဆိုရင် English to Burmese တဲ့ဒီမှာကျွန်တော်တို့ကသူခေါ်လိုက်ဟာကျွန်တော်လိုက်ကြည့်လို့ရတယ်ပေါ့နော်မြန်မာနဲ့ English စာကျွမ်းကျင်ရမယ် translation လုပ်တတ်ရမယ် okay အဲ့ဒါဆိုကျွန်တော်တို့ကရှောက်မယ်ဆိုရင်ဒီမှာ easy apply လို့ကျွန်တော်တစ်ချက်နှိပ်လိုက်အောင်နဲ့ဒီလုပ်ကိုကျွန်တော်တို့ကရှောက်လို့ရအောင်ပေါ့နော်အဲ့မှာကျွန်တော်တို့ဖုန်းနံပါတ်တော့တစ်ချက်ထည့်ပေးရမယ်မြန်မာ country code ရှိမယ်ဒါကကြတော့ Gmail ပေါ့လေနော်ပြီးရင်ကိုဖုန်းနံပါတ်တစ်ချက်ထည့်ပေးပါနော်ပြီးရင်ကျွန်တော် next သွားမယ်ကျွန်တော်တို့ရဲ့ဒါ CV form ရေးထားတာရှိရင်တင်ပေးလိုက်ပါဆိုတော့ CV form ရေးနည်းကိုနောက်ထပ်ဗီဒီယိုတစ်ခုနဲ့လုပ်ပြီးတော့ description ထဲမှာ CV form ဘယ်လိုရေးရမလဲဆိုရင် link ထည့်ထားပါမယ်လောလောဆယ်ကျွန်တော်ကြော်လိုက်ပါမယ် CV form ရေးနည်းပြောရင်ကြာသွားတယ်ပေါ့နော်ဆိုတော့ CV form နေရာမှာကျွန်တော်အဆင်ပြေတဲ့ဟာတစ်ခုကိုကျွန်တော်ခဏတင်ထားလိုက်ပါနော်အဲဆိုရင်အဲ့နေရာမှာကျွန်တော်ဒီမှာအဆင်ပြေတဲ့ဟာတစ်ခုကျွန်တော်ခဏတင်ထားလိုက်ပြီပေါ့နော်တကယ်အဲ့မှာဖြစ်ရမှာ CV form ဖြစ်ရမယ်ပြီး next step နဲ့ကျွန်တော်ဒီမှာကြတော့ဒါကတော့မနိုင်ပြောရင်တရုတ်စာဆိုကနားမလဲတော့ translator သုံးပေါ့နော် translator ချက်သုံးမိတာကိုကျွန်တော်ဘာသာပြန်ကြည့်ဒီမှာတော့ကျွန်တော်အဆင်ပြေတဲ့တစ်ခုပဲရွေးပြီးထပ်ပြလိုက်မယ်ဒါဆိုအတုံးလုံးပြီးသွားဆိုကျွန်တော် submit application ကိုနှိပ်လိုက်တယ်ဆိုရင်သူတို့စီကိုကိုယ့်ရဲ့အလုပ်လျှောက်ထားတဲ့ဟာရောက်သွားလိမ့်မယ်ဆိုတော့အဲ့လိုမျိုးပဲဒီ LinkedIn မှာကြတော့အလုပ်လျှောက်တဲ့သူကနည်းတယ်ပေါ့နော်လောလောဆယ်ကိုလိုမျိုးအလုပ်တည့်ရလို့ကနည်းတယ်ဆိုတော့အခုချိန်မှာသွားပြီးတော့ရှောက်နိုင်တယ်ကိုကလည်းတကယ်လဲဘာသာပြန်နေလုပ်ဖို့ရဆိုရင်တော့အဆင်ပြေလိမ့်မယ်အဲ့ဒါပြင်နောက်တစ်ခုကကျွန်တော်တို့ကဒါဒီဘာသာပြန်လုပ်တယ်မဟုတ်ဘူးကျွန်တော်တို့ဥမာ developer ပေါ့လေကျွန်တော်တို့ developer ဆိုလဲကျွန်တော် developer လုပ်တွေရှိတယ်ပေါ့နော်ဆိုတော့ developer ကျွန်တော် worldwide ဆိုပြီးလို့ရှာလိုက်မယ်ရှာလိုက်ရင်တော့ developer လုပ်တယ်မှန်တိုင်းပြောရင်တော့တစ်ကမ္ဘာလုံးတိုင်းတာနဲ့ဆိုရင်ခေါ်နေတာလက်ရှိဆို933ကရှိတယ်အလုပ်ပေါင်းဆိုတော့အများကြီးတော့ကျွန်တော်ခေါ်မှာပဲအဲ့တော့မှ part time နဲ့ remote နဲ့ကျွန်တော်တို့ပြန်ကြည့်ပြီးတော့မှကိုရှောက်ချင်တဲ့ language နဲ့ကိုကြည့်လို့ရမှာတကယ်လို့ကိုက
ဒီလိုမျိုးမရှာမင်းနဲ့ကိုကမှ PHP အထူးပြုတဲ့သူဆိုရင်ထားပါတော့ကျွန်တော် developer မှာကျွန်တော် PHP လို့ထည့်လိုက်ရင်PHP နဲ့ပတ်သက်တဲ့အလုပ်တွေပဲပြန်ပြီးတော့ပြပါမယ်ပေါ့နော်ခုနကတော့ကျွန်တော် developer ဆိုပြီးရှာလိုက်တော့အများကြီးကြာလာတယ်။မဆိုရင်တော့ PHP ဆိုရင်တော့148ခုပဲရှိတော့တယ်။ဆိုတော့အဲ့ဒီထဲမှာကိုကရှောက်ချင်တဲ့လုပ်ကိုလိုက်ကြည့်ပြီးတော့မှကျွန်တော်ရှောက်လို့ရတယ်ပေါ့။ဆိုတော့ဒီ website လေးကိုစမ်းကြည့်ပေးပါ။ဒါကတော့ကျွန်တော် LinkedIn လို့ခေါ်ပါတယ်။လုပ်ကြည့်ပေးပါ။ဒီမှာပဲကျွန်တော်တို့အလုပ်လုပ်ရင်းနဲ့ part time job တွေ freelance job တွေအများကြီးလုပ်ပြီးအိမ်ကနေတဖောမှမခွာမင်းနဲ့ဒေါ်လာစားတွေကျွန်တော်တို့ဖြစ်နိုင်ပါပြီ။ဆိုတော့ဒီ site လေးကိုစမ်းကြည့်ပေးစီချင်ပါတယ်။ကျွန်တော်တို့ရဲ့ Think Smart channel လေးကိုလည်း like and subscribe လုပ်ပေးထားပါ။အားလုံးကိုအထူးပဲကျေးဇူးတင်ပါတယ်